မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားရဲဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းလောင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာအာနာသိစစ်ကောင်းဆောင်တွေဟာအောက်ခြေစစ်သားတွေရဲ့အခြေအနေတွေကိုလျှို့ယူရှုပြီးအာနာတီမြဲရဲ့အတွက်စစ်တိုက်ခိုင်းနေတာဖြစ်တယ်လို့စီဒီအမ်ဗိုလ်ကြီးအောင်မျိုးထက်ကပြောပါတယ်စစ်ကောင်းဆောင်တွေကအာနာသိပြီးချိန်မှမဟုတ်ပဲရခိုင်တဲကတမ္ပတော်ရဲ့အခြေခံအကြဆုံးတည်ရင်တက်ဖွဲ့တွေကိုလျှို့ယူထားတာဖြစ်တယ်လို့သိရပါတယ်။ကိုတိုင်ကရာရှိငယ်ဘွားကနေခြေရင်းခြေမြန်တည်ရင်တွေမှာတာဝန်ထမ်းဆောင်ခဲ့ကြပြီမယ်။အောက်ခြေရာရှိစစ်တီတွေရဲ့အခြေအနေတွေကိုလျှို့ယူပြီးအာနာတီမြဲရဲ့အတွက်ခိုင်းနေတာအာနာသိမ့်ပြီးနောက်ပိုင်းပိုဆိုးလာတာတွေ့ရပါတယ်လို့စစ်တပ်မှာ15နှစ်ကျော်တာဝန်ထမ်းဆောင်ခဲ့တဲ့စီရန်ဘူကြီးအောင်မျိုးထက်ကပြောပါတယ်။လက်ရှိအချိန်မှာတက်တွင်းမကြေလည်မှုတွေရှိနေပြီးတက်ပြက်နေတာကိုသိလာတဲ့အတွက်ကောင်းဆောင်တွေကအောက်ခြေထိဆင်းလာပြီးစီယုံရည်တွေလှုပ်ဆောင်နေတာဖြစ်တယ်လို့သူကပြောပါသေးတယ်။စစ်ကောင်းဆောင်တွေဟာတက်တွင်းစီယုံရည်တွေဆင်းနေပေမယ့်မြေပြင်နဲ့မကန့်ညီတဲ့ဇာတ်တွေပြောဆိုနေပြီးအောက်ခြေအဆင့်ကိုသေချာမသိတော့တဲ့အခြေအနေမှာရှိနေတယ်လို့သိရပါတယ်။ကြီးရည်လေးပေါင်းမှအင်အားများတော့တဲ့အနေအထားပဲရှိတော့တယ်။စင်ပိန်ကျွဲလောက်ကျန်တဲ့ဆိုသလိုသူတို့ရဲ့အဖြစ်ကကျွဲအဆင့်ရောက်နေတာပါ။တိုက်ခတ်ရေးအင်အားကိုရသလောက်ထုတ်နေတဲ့အခြေအနေမှာရောက်နေပါပြီလို့အမည်မဖော်လိုတဲ့စီဒီအမ်ရာရှိတယောက်ကပြောပါတယ်။ဒါအပြင်အာနာသိစစ်တပ်မှာနောက်ချံအင်အားနှဲပါနေပြီအရင်ကနောက်ချံအင်အား60ထားရကနေအခုချိန်မှာတော့20လောက်ပဲထားနိုင်တော့ပြီရဲမေတွေကိုလက်နက်ကင်ကင်းဆောင်ခိုင်းနေရတဲ့အခြေအနေရောက်နေပြီလို့သူကပြောပါသေးတယ်လက်ရှိအချိန်မှာတော့စစ်တပ်ထဲကနေ CDN လောက်လာတဲ့အရာရှိနေတခြားအဆင့်3000လောက်ရှိနေပြီရဲနဲ့တခြား CDN ဝင်လာသူအရေးအတွက်တောင်းကြော်ရှိနေတယ်လို့ထုတ်ပြန်ချက်တွေအရသိရပါတယ်အဆုံးထိနာဆင်ပြတဲ့အတွက်ကျေးဇူးတင်ပါတယ်